ကဲအားလုံးပဲမင်္ဂလာပေါင်းနဲ့ခန်းကြောင်းကြပါစေဗျာဒီနေ့ညချမ်းမင်္ဂလာလေးမှာတော့ခொနည်းသားမီးအားလုံးတို့အတွက်အလွန်ဆွမ်းထက်တဲ့လူတိုင်းအတွက်တကယ်အကျိုးထူးတဲ့နေရာအကြောင်းလေးဆက်အောင်နော်ကျွန်တော်တို့ဒီမှာတစ်ခါတလေအရန်ဖြစ်ချင်တဲ့ကိစ္စတွေရှိတယ်ဥပမာဆိုကြပါစို့ပေါ့စားဆောင်တစ်ဆောင်ကိုဦးစီးပြီးထုတ်ဝေခြင်းနဲ့ဖြစ်ချင်တဲ့ဆန္ဒမျိုးအလွန်ယူသွန်းတဲ့ကိစ္စပါအကျိုးအမြတ်ရဖို့လို့ဆိုတာလေအဲခက်ပါတယ်အလုံးယူသွတဲ့ကိစ္စပဲစားသောက်တောင်ထုတ်ဝေဖို့လို့အတွက်လာစဉ်လည်းပဲเนาะငွေစာအုပ်ရိုက်ခစာမှုကရုံငန်းကိစ္စစားစာရရနဲ့ငွေကြီးအဲစိုက်တော့မှအများကြီးပဲဒါပေမဲ့ပြန်ရလာဖို့လို့အကျိုးများဆိုတာလေမျော်လို့ကိုမရဘူးမျော်လို့ကိုမရဘူးစာအုပ်ဒီခက်ကြီးတဲ့မှာပေါ့နော်အရင်ခက်နေတော့မတူဘူးပေါ့အွန်လိုင်းနေအာဒီမီဒီယာတွေအများကြီးကြားထဲမှာဆိုတော့ဒီစောက်ထုတ်ဝေတဲ့ print media ဆိုတာနေရာရဖို့လို့အတွက်เนาะတရားမှာ30ရာခိုင်နှုန်းလောက်ပဲရှိတယ်တရားမှာ30ရာလောက်ရှိတယ်လူတိုင်းလက်ထဲမှာ smartphone တွေရှိနေတဲ့အတွက်အာငွေကြေးစင်ပြေနေတဲ့ယာရီဆိုဒေါက်တာရိုက်ချလိုက်တယ်ဘူကဲမှာငွေကြေးစင်ပြေအောင်မလုပ်ပါဘော့ဘယ်စောက်ဖတ်ဖို့လို့ဆိုတာမလွယ်ဘူးကျွန်တော်ခင်လို့ချစ်လို့သားလင်းကျွန်တော်ကိုအားပေးလို့သားလင်းကျွန်တော်အလုပ်ကိုကျွန်တော်ဘက်ကနေပြီးတော့ရည်တည်ပေးလို့သားလင်းစောက်ဝင်မဲ့သူလေးရှိတာဘော့ဘယ်ဒီတိုင်းနဲ့တော့ဘယ်ရောင်းဖို့ပဲလွယ်မလဲဒါကြောင့်မလို့လဲစာအုပ်စာဆောင်တော်တော်များများစာအုပ်တိုက်တော်များရက်ဆိုင်သွားတာပေါ့နော်ရက်ဆိုင်သွားတာအဲ့လိုမျိုးခက်ပြက်ကြီးထဲမှာအများသူကရက်နေပါပြီလောက်ရတာတွေခက်ပါတယ်အကျိုးအမြတ်ကိုမရှိနိုင်ပါဘူးဆိုတဲ့အချိန်မှာမှကျွန်တော်ကစာအုပ်ထုတ်ဝေဖို့အတွက်အခွင့်အလမ်းရလာတယ်ထုတ်ဝေသူရှိလာတယ်အဲ့ဒီလာဆောင်ရွက်ပေးကြမဲ့ပုဂ္ဂိုလ်တွေရှိလာတယ်စာမှုရေးသားမဲ့သူတွေရှိလာတယ်ဒီဇိုင်းဖန်တီးမဲ့သူတွေရှိလာတယ်ပုံနှိပ်ပေးမဲ့သူတွေရှိလာစသည်အားဖြင့်အဖက်ဖက်ကနေပြီးတော့ပြည့်စုံလာတယ်အဲ့တော့အဲ့ဒီလိုမျိုးစာအုပ်စာဆောင်တစုစာဆောင်တစ်ခုကိုထုတ်ဝေဖို့လို့အတွက်အစီအစဉ်မျိုးဒီခေတ်ကာလမှာခက်ခဲတယ်ဒါပေမဲ့ကျွန်တော်လက်တွေ့ယရိယာလေးတစ်ခုဆောင်ရွက်ပြီးတော့အောင်မြင်သွားတယ်အဲ့ဒီနေ့ညအဲ့ဒီယရိယာလေးကိုပြောပြပေးမှာနော်ဖြစ်ချင်းတဲ့စိတ်ငရိရောက်ဖို့အရေးကြီးတယ်တဲ့အဘမင်းသင်္ကန်ပြောသွားတဲ့စကားအလွန်ဖြစ်ချင်းနေတယ်အလွန်ဖြစ်ချင်းနေတဲ့ဆိုတဲ့စိတ်ကငရိရောက်သွားရင်ဖြစ်သွားတာပဲဥပမာကိုကမော်တော်ကားလေးစီးအလွန်လိုချင်နေတယ်မတော်ကားမရရင်မရနိုင်တော့ယောဂတက်နေပြီသေမလောက်ဖြစ်နေပြီကားရကျင်တဲ့စိတ်ဖြစ်ကျင်တဲ့စိတ်ကငရိရောက်သွားပြီဆိုရင်မတော်ကားရဖို့အကြောင်းပေါ်တယ်အဲ့လိုပဲเนาะကိုကအိမ်တလုံးဝယ်ကျင်နေတယ်ဖြစ်ကျင်နေတဲ့စိတ်ငရိရောက်ရင်เนาะဖြစ်နေစိတ်ငရိရောက်ရင်ဖြစ်သွားမယ်စိတ်ကတကူပေါ့စိတ်တကူပါဝါပေါ့เนาะဖြစ်နေစိတ်ငရိရောက်သွားမယ်အဲ့တော့တော်တော်များတော့ငရိရောက်တာပေါ့အဲ့တော့ဖြစ်ကျင်တဲ့စိတ်ငရိရောက်သွားအောင်စီရင်လောက်ရတဲ့ကုသိုလ်လောက်ရတဲ့ယရိယာကတကယ်ထူးခြားဖြစ်တယ်။အဲ့လိုမျိုးယရိယာဖြစ်သွားတဲ့ယရိယာလေးအကြောင်းစွမ်းတဲ့ယရိယာလေးအကြောင်းပြောပြမယ်နော်။ကိုပိတ္တရလည်းဖြစ်ပေဒီကန်ကလည်းပိန်းနာတာဒါမှမဟုတ်အဲ့ဆောင်းဆောင်လေးတစ်ခုထုတ်ဝေခြင်းတဲ့ကိစ္စကအဲကိုပိတ္တမဖြစ်ခင်လေးမှာစင်းနေတဲ့လမ်းနဲ့ကိုပိတ္တဖြစ်လိုက်တော့လုံးဝဆုံးဆုံးမြုပ်သွား။မဖြစ်တော့ဘူး။ဘယ်နည်းနဲ့မှမဖြစ်နိုင်တော့ဘူး။စာအုပ်ဝယ်ဖတ်တဲ့ပြည်သားဆိုတယ်ရှိတော့မှာမဟုတ်ဘူး။ရှိတော့မှာမဟုတ်ဘူးပေါ့နော်။ကဲအဲ့တော့နော်တော်ရှိတော့မဟုတ်ဘူးကဲအဲ့တော့တို့လေတောင်းဖြစ်အောင်လို့အစီရင်လေးလုပ်အောင်ဆိုအဲ့အစီရင်လေးလုပ်တယ်တို့တခါမှဖြစ်လာတယ်အဲ့လိုပဲကြွေရမ်းကြည်ကျင်တဲ့လူအကြွေရမ်းကြည်ကျင်တဲ့အကြွေကြည်ကျင်တဲ့စိတ်သာငရိရောက်တော့ငရိရောက်ပါစေအရန်ကိုကြည်ကျင်ပါစေအခုကျွန်တော်ပြောပြမယ်အစီရင်လုပ်ရင်ကြွေကျင်မယ်ပတ်စံကြီးဆုံးနေရပြန်ရကျင်တယ်အဲ့ပြန်ရကျင်တဲ့စိတ်ပြန်မရလို့မဖြစ်ဘူးပြန်မရရင်ငါကငါတတ်သေးဖို့ပဲရှိတော့တယ်ဆိုတာမျိုးအဲ့လိုမျိုးစိတ်ဖြစ်သွားတဲ့ငရိရောက်တဲ့စိတ်ထိတ်ဆုံးရောက်သွားတဲ့စိတ်ဖြစ်သွားရင်အခုစီရင်ကအလွန်ဆွမ်းတယ်ဈေးဆိုင်ဖွင့်ထားတယ်ဈေးကတိတ်ရောမကောင်းပိတ်ရင်ကောင်းမလားမသိဘူးစိတ်ရောရင်ကောင်းမလားမသိဘူးဘာလို့မှမသိဘူးဒါမျိုးဖြစ်နေရင်တော့မလုပ်နဲ့ဈေးဆိုင်ဖွင့်ထားတယ်ရောမကောင်းဒါမှမဟုတ်ရောင်းကိုကောင်းစေရမယ်ငါဘလို့ကြိုးစားမယ်ဒီဆိုင်မရက်တော့ဘလို့လုပ်မယ်ဆိုတဲ့ဒီဆိုင်အောင်မြင်သားဖို့ဖြစ်ချင်တဲ့စိတ်ငရိရောက်သွားရင်အဲ့ကိစ္စဖြစ်တယ်အဲ့ဒါလူတယောက်မှတယောက်နဲ့တယောက်နဲ့ဖြစ်ချင်နေတဲ့ဆန္ဒချင်းလက်တလုံးမတူဘူးတချို့ကအိမ်တော်ရဲ့အရန်အစဉ်ပြေခြင်းနဲ့အိမ်တော်ရဲ့အေးကျန်းကျန်းကိုအရန်ဖြစ်ခြင်းနဲ့စိတ်အဲ့ဒါတခုကိုအရန်အေးပေါ်ဖြစ်ခြင်းနဲ့အဘာလို့ရမလဲပေါ့အခုပြောပြမယ်ဟာလုပ်ကြည့်လိုက်ဖြစ်ခြင်းနဲ့စိတ်ငရိရောင်ဖြစ်သွားမယ်ဒုတိယတခုကဟာတချို့ဆိုရှင်အကျွေးအရန်ကြည်ခြင်းနဲ့အဲ့အကျွေးတွေဘလို့မှမဆက်နိုင်တော့ဘူးမင်းကတော့ဒုက္ခပဲအဲ့ဒါအကျွေးအရန်ကြည်ခြင်းနဲ့စိတ်ငရိကိုရောက်သွားရင်အဲ့ဒီကိစ္စဖြစ်သွားလိမ့်မယ်အာမတော်ကားတော့ဝယ်စီမယ်မနေ့လေးကားစီးတွေတက်သွားပြန်ပြီမရှိနိုင်တော့ပါဘူးခက်ကလည်းမကောင်းဈေးကလည်းရောင်းမကောင်းစိတ်လျှော့မဖြစ်နိုင်နဲ့ဖြစ်ကျင်တဲ့စိတ်ဖြစ်ကိုဖြစ်ရမယ်ဒီကောက်သူများလည်းဝယ်စီနိုင်တယ်ငါလည်းဝယ်စီနိုင်မှာဖြစ်ကျင်တဲ့စိတ်ငရိရောင်
ရောက်သွားရင်ကျွန်တော်ပြောမယ့်ရည်ရာဖြစ်သွားပြီเนาะကျွန်တော်ပြောမယ့်ရည်ရာဖြစ်သွားအဲ့တော့ကျွန်တော်တို့ဘာဖြစ်ချင်လဲဆိုတာကိုဆန္ဒပြုမယ်ကျွန်တော်ကအိမ်ပြီးတော့မင်္ဂလာစားဆောင်ထုတ်ဝေခြင်းလဲဆိုအိမ်ပြီးတော့မင်္ဂလာစားဆောင်ပေါ့เนาะထုတ်ဝေဖို့လို့အတွက်ကျွန်တော်ညတိုင်းလုပ်တယ်ညတိုင်းလုပ်တယ်เนาะဘယ်တော့မှထူးကြလဲဆိုတော့မှတ်မှတ်ရရ28ရက်ပြည့်တဲ့အချိန်မှာအုံးလို့ထူးကြသွားတန်းဖြစ်တယ်ဖြစ်သွားတယ်ပေါ့เนาะအဲ့လိုဖြစ်သွားတယ်အဲ့တော့တချို့လဲ45ရက်လောက်ကြာရင်ဖြစ်သွားတယ်ကျွန်တော်မှာတက်တည်တက်ကရဖြစ်သွားတဲ့ဒေါက်တာရရှိတယ်။ဥပမာဆိုပါစို့မြို့သားရဲလုံးဝမပေါင်းတော့ဘူးတဲ့။ဟွာချင်းစာချုပ်တွေလက်မှတ်ထိုးသွားပြီ။ဆင်းကုန်သွားပြီ။လုံးဝကိုမျက်နှာလည်းမမြင်ဘူး။အသံလည်းမကြားချင်ဘူး။ယော့နင်ဒီမှာရှိတဲ့နော်။ဟွာဒီအိမ်နဲ့ချမ်းနဲ့ပတ်စံတွေကိုယူထားရတော့ငါနင်ကိုလုံးဝမပေါင်းတော့စိတ်ကုန်သွားပြီ။အဲ့လိုတောင်းတောင်းနဲ့ဖြစ်သွားတယ်။အဲ့တော့အဲ့မြို့သမီးကဘယ်နေလာမျိုးတော့ခမရောက်မြို့သားနဲ့ပြန်ပေါင်းကျင်တာတကယ်လား။အာပြန်ပေါင်းကျင်တယ်ဆရာ။ဟုတ်နည်းနည်းလောက်ပြန်ပေါင်းခြင်းလို့တော့မရဘူးစိတ်ထဲမှာစိတ်ကူးပြီးတော့တကယ်ကိုပြန်လာတာပြန်ပေါင်းတာငါပြောတာဆိုတာမျိုးဖြစ်ချင်တဲ့စိတ်ကအတင်းထန်ရှိမှရအောင်အားရှိရတယ်ကျမဟုတ်ပြီအဲ့လိုပြန်တန်ရှိရဆိုကျွန်တော်ခုစီစဉ်ပြောပြလိုက်တယ်သိမကြခင်ရပ်ပေါင်း62ရက်မှတ်မှန်ရကြားရတဲ့ချိန်မှာဟိုအမျိုးသားအပြန်ကုန်လာတယ်အလုံးစိတ်ချမ်းသာကောင်းတယ်ဆရာရဲ့စွမ်းတာပဲတကယ်ဖြစ်ချင်တဲ့စိတ်ရှိရင်တကယ်ဖြစ်တာပဲနော်အားကြောင့်မလို့တချင်းထဲမှာရွှေလိုခြင်းရွှေဖြစ်ရမယ်စိတ်ဓာတ်ဟာလောကအမြတ်ဆုံးပဲဆိုတော့ကိုဖြစ်ချင်တဲ့စိတ်ကအရေးကြီးဆုံးပဲကိုဖြစ်ချင်တဲ့စိတ်မရှိဘဲနဲ့လုံနေဘာမှဖြစ်မလာဘူးအဲ့တော့ကျွန်တော်မိတ်ဆွေများဒီစီဇန်ကိုစောင့်နေကြည့်နေပြည်သားများဘာဖြစ်ချင်တာလဲခြံရောက်ထွက်ချင်တာလားโอเคရွှေမြင့်စုခြံရောက်ထွက်ချင်တယ်โอเคနောက်တစ်ခါအကျွေးကြည့်ချင်တာလားအဲ့ဖြစ်ချင်တဲ့စိတ်တစ်ခုတည်းပဲလုံမှာဘယ်လိုလုပ်ရမလဲအလွန်လွယ်တယ်အသီးတစ်လုံးတော့ကုန်မယ်ငါပြောသည်ပြည့်စေပန်းသည်ပြည့်စေလိမ်မော်သည်ပြည့်စေစားတဲ့သည်ပေါ့နော်ငါပြောသည်အမှတ်တစ်လုံးဆိုလည်းရတယ်အကုန်ကြလည်းမမြအောင်လုံးဝလည်းခကြီးကထမမြအောင်ဒါပေမဲ့ဘာလုပ်ရမလဲဆိုတော့အင်ဂျင်မီရောက်ထွက်ခြင်းနဲ့ပေါ့နော်ဆိုရင်ညပလက်လမ်းမီအိတ်လိုက်ပြီဆိုရင်အဲ့အသီးလေးကိုလက်နှစ်ဖက်နဲ့ကိုင်းပြီးတော့ဒီလိုငရိတ်မှာဒီလိုလက်နှစ်ဖက်နဲ့ကိုင်းမယ်ကိုင်းပြီးငရိတ်မှာတင်ပလက်အိတ်မယ်အဲ့လိုအိတ်တဲ့အခါမှာဘာပဲစဉ်းစားမလဲဆိုရင်ဆူတောင်းစဉ်းစားမလဲဆိုရင်ငါအင်ဂျင်မီဘယ်နည်းဘလောက်နဲ့ရောက်ထွက်သွားပါစေဘလို့လူမျိုးလားဝယ်ပါစေဘယ်တော့လားဝယ်ပါစေမြန်မြန်လားဝယ်ပါစေအဲ့ဒါဘလောက်ကိုရပါစေအရောင်းနေတဲ့ကိစ္စကျွန်တော်ကဂမ်မီယသုတ္တရတ္တစာဆောင်ထုတ်ခြင်းတော့တလဝန်360လောက်ကုန်မဲ့ဂမ်မီယသုတ္တရတ္တစာဆောင်ထုတ်ဝေဖို့အတွက်ထုတ်ဝေသူပေါ်ပါစေအဲ့စာဆောင်ထုတ်တဲ့ခါမှလည်းဝယ်သူတွေရှိပါစေစာဆောင်ချက်ချင်းထုတ်ဝေနိုင်ပါစေအဲ့စာဆောင်အဖုံးလေးမှာဘလို့လေးတွေလောက်ရပါစေအဲ့စာဆောင်ထဲမှာဘလို့နေရာနေတောင်းဝင်ယူရပါစေအဲ့စားဆောင်ကိုဘလို့စက်ကူမျိုးနဲ့ထုတ်ရပါစေအဲ့ဒါကိုစိတ်ကူးရင်တလိုမျိုးကိုဆူတောင်းနေတာအဲ့လိုဆူတောင်းနေတဲ့ကိုအိပ်ပြောသွားတယ်အိပ်ပြောသွားရင်အိမ်မက်ထဲမှာစားဆောင်ထုတ်နေရတယ်အောင်ပါတယ် तू ကစိတ်နဲ့အလုပ်လုပ်တဲ့အစီရင်ပဲစိတ်ကအိတ်နေနေ तू ဘာဆိုအဲ့ဒါသွားလုပ်ပြီးတော့အားသွားတယ်28ရက်ကြာတဲ့နေ့ရောက်တော့ထုတ်ဝေဖို့လို့အတွက်အစီအပြေးသွားတယ်အကျွေးတွေအများကြီးတင်းနေတယ်လို့ကျွန်တော်အသီးလေးခေါင်းမကိုင်းအိမ်ခန့်နဲ့ညအောင်အကျွေးတွေမပြူသွားဆပ်လိုက်တယ်လို့အာယုံပြုစိတ်ကူးဆူတောင်းမပြောအကျွေးကြီးကျေးသွားပြီလို့ဆူတောင်းအကျွေးကြီးရရင်လည်းသူပဲလာတယ်အဲ့ဒါပဲအသီးလေးကိုင်းပြီဟောအဲ့လူအကျွေးလာဆက်တယ်လို့အာယုံပြုစိတ်ကနေမှန်းအိတ်ဆူတောင်းမနော်တခါတလေကြလို့ရှိရင်စိတ်ကအလွန်ထူးဆန်းတယ်အဲ့ဒါဆူတောင်းနေတဲ့နာနေမအိတ်ပြောဘူးညာ2နာရီ3နာရီလောက်ထိအိတ်မပြောဘဲနဲ့အဲ့ဒါမျိုးဆူတောင်းရတယ်နော်အိတ်မပြောဘဲနဲ့ဆူတောင်းအဲ့တော့ကိုယ်စိတ်ထဲမှာဖြစ်ချင်နေတဲ့ဟာကိုပဲဆူတောင်းပေါ့တခုတည်းကိုအလေးနဲ့ဆူတောင်းတာအကောင်းဆုံးပါပဲယောက်ျားနဲ့အနေနဲ့အဆင်ပြေပါစေ။အကျွေးတွေလည်းကြည်ပါစေ။ဟိုခြံလည်းရောက်ထွက်ပါစေ။ဘာညာအဲ့ဒါမျိုးတော့မရအောင်တခုပဲ။လုံးဝဖြစ်ချင်နေတယ်။အဲ့ဒါဖြစ်ကိုဖြစ်ရမယ်။အဲ့ဒါဖြစ်ဖို့လို့တော့ပဲကိုယ်စိတ်ကငရိတ်ရောက်နေတာ။နော်။ငရိတ်ရောက်နေ။အဲ့လိုဆူတောင်းအောင်ပြန်အဲ့အသီးနဲ့အိတ်လိုက်တော့ညညာအသီးကလွင့်လည်းလွင့်သွားမယ်။ဘေးရောင်လည်းရောက်သွားမယ်။မရောက်ရောက်။မနဲ့ကြလို့ရှိရင်အဲ့အသီးကိုခွဲစိန်ပြီးဖျားအောင်လှုပ်။အရှင်ဘုရားဤသစ်သီးဆုံးကပ်ပါလေဖျား။ညတော့ဆူတောင်းတာအိမ်ပြီးတော့မင်္ဂလာဂမ်မီယသုတ္တရတ္တစသောင်းအမြန်ဆုံးထုတ်ဝေနိုင်ရပါစေဖေဟာဆုတောင်းပြုလိုက်နောက်နေ့ညကြတယ်အဲ့ဒါပဲကြားလိုက်ပြည့်ရောရတယ်ပြက်တရားဆွဲမဲ့လူလည်းမရှိဘူးအပြစ်ပေးမဲ့လူလည်းမရှိဘူးအဲကို့အတွက်ဆုံးရှုံးသွားစရာလည်းမရှိဘူးအာသရိယကနောက်နေ့ညကြတော့ကအသီးလေးလုံးအောင်ဒါပေမဲ့စိတ်အားထက်သန်စွာလုံနေအောင်အ ਨੇ သော6ရက်လောက်ဆက်တိုက်လုပ်ကြည့်လိုက်အဲ့တော့လှုပ်လာလိမ့်မယ်လှုပ်လာလိမ့်မယ်နော်အသီးကတနေ့ဟိုတစ်မျိုးမဟုတ်ဘူးအစဉ်ပြေအသီးလှုပ်ဥမာငပြောသီးကလွယ်တယ်ပေါ့ဗျာငပြောသီးလှုပ်ပေါ့နေ့တိုင်းလှုပ်ပန်းသီးလွယ်ဆိုပန်းသီးလို့ပေါ့။ तू ကညကြရင်ထားတဲ့အသီးကိုမနေ့ကခွဲစေပြီးဖျားလှူ။ဘာသာကြားတွေဖြစ်တဲ့ဆိုလို့ရှိရင်တော့
ကြီးခဲ့တဲ့သူကိုကျွေးတာတို့တတိယဆန်ကြီးကျွေးတာတို့တိတော်နေရာမှာတုံးလိုက်တာတို့တုံးလို့ရတာပေါ့နော်တုံးလို့ရတုံးလို့ရတယ်စွန့်တော်တင်ပြီးစွန့်မြင်နဲ့စားလို့ရတယ်ဆုံးရှုံးစရာနင်းနာစရာဘာကြောင့်မှမရှိပါဘူးတကယ်ကိုပဲဖြစ်ချင်တဲ့စိတ်ငရိရောက်ရင်တကယ်ဖြစ်တယ်ဆိုတဲ့အကြောင်းကိုကိုယ်တိုင်စိတ်တကူနဲ့ကိုယ်တိုင်ကိုကြကျင့်ကြံအထုတ်ပြီးတော့အကျိုးထူးရမှာဖြစ်ပါတယ်ကဲကျွန်တော်မိတ်ဆွေများအားလုံးတကယ်ကြိုးစားအထုတ်တကယ်စိတ်တကူနဲ့တကယ်ဖြစ်ချင်တဲ့စိတ်ငရိရောက်ပြီးတော့တကယ်ဖြစ်ကြပါစေလို့ဆုတောင်းမေတ္တာပို့ပါတယ်အဆင်ပြေပါစေလို့နော်